အိမ်ထောင်ဂီတာမတူညီမှုကာလာမငြိမ်းချမ်းမှုကာလာစိတ်တဘောထားခြင်းမတိုက်ဆိုင်တော့လို့ရိုက်ခွဲပြဖောက်ခံရတော့မယ်အနာဂတ်တွေကိုအကြကိုဘဟုပြုရင်ခရိယံအိမ်ထောင်ကိုတည်ဆောက်မလို့လားလာငါတို့မိအောင်လိုက်ရမှာချစ်ချင်းမြတ်တာလာငါတို့လဲအောင်ထုံးရမှာသခင်မြတ်တာလာစားတစုံနဲ့ကဘာမြေမပုတ်အောင်ထိန်းဖို့သခင်နာမနဲ့အိမ်ချောင်ဂီတကိုကလိုက်ကြဆိုဆုံလျန်မုံမကွေး